ကျွန်တော်ရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဝါဒါ channel လေးကနေစိတ်ဝင်စားဖို့ထူးခြားစမ်းချင်ကမီယပြည်မန်ဇလန်းကောင်းလေးကိုတင်ဆက်ပေးဖို့အချိန်ကောင်းစရလို့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမိတ်မိမိသိဆုံးကန်ဒီမှာဝိဇ္ဇာအတက်ပညာနဲ့မိမိရဲ့လက်ပြဝိညာဉ်ကိုလက်လောလောတည်ကန်ဒီလူတစ်ယောက်ထံကိုဝင်ရောက်ပူကပ်ပြီးတော့ပြန်လည်ပေါင်းသင်းနေထိုင်ခဲ့တဲ့စိတ်ဝင်စားဖို့ထူးခြားစမ်းချင်ကမယပြည့်မန်ဇလန်ကောင်းလေးကိုတင်ဆက်ပေးမှာဖြစ်လို့ခံစားနားဆင်အားပေးကြပါဦးခင်ဗျာလူထုလူစံမောက်ပါကြံဒီကဘာမီပေါ်မှာခက်ခဲနေနေသောကမယပညာရဲ့များစွာရှိကြောင်းကိုကနဦးကကျွန်ုပ်မသိနားမလဲခဲ့ပါလူထုလူစံမောက်ပါကြံဆိုသူနဲ့တွေ့တဲ့အခါမှာကမယပညာများရဲ့ထူးခြားစမ်းချက်သောစွမ်းအင်ရှိကြောင်းကိုသိရှိလာခဲ့ရပါတယ်အမှန်တကယ်တော့ကမ္ဘာလောကကြီးမှာတဘာဝဖြစ်ရမြန်နေပြည့်နှံ့နေပါတယ်သို့တော့တဘာဝဖြစ်ရများစွာနဲ့တဘာဝလွင်ဖြစ်ရများကိုလည်းထူးထူးခြားခြားတွေ့ရှိရပါတယ်တဘာဝလွင်ဖြစ်ရများနဲ့ကမ္မယပညာများကလည်းခက်ခဲနေတဲ့စွာဆက်ဆက်နေကြောင်းသိရှိရပါတယ်ကမ္မယပညာရများထဲမှာမိမိပြည့်ချင်တော်ကိုဖြစ်နိုင်ခွင့်ရှိသောစွမ်းအားများစွာပါဝင်နေပါတယ်ကျွန်တော်ဝင်ကျင်မှရှိသည့်အရာရာတိုင်းမှာစွမ်းအားရှိသည်ဒုစွမ်းအားမြတ်မှာစကြဝဠာကြီးတွင်မှပြန့်နှံ့နေတဲ့ကဲ့သို့ကျွန်တော်တို့ဤကဘာမီပေါ်မှာလည်းနေရာနံပြားမှာတည်ရှိနေပါသည်ဒုစွမ်းအားမြတ်ကကျွန်တော်တို့၏လူလာတောင်းတချက်စန္ဒနှင့်လျော့ညီထူစွာတုံ့ပြန်တတ်ပါသည်အာယုံစုဆိုင်မှုတမယိုးကြဖြစ်စဉ်ကိုဒိဋ္ဌဓမ္မဖြစ်စဉ်လို့ခေါ်သည်အဲ့ဒီဒိဋ္ဌဓမ္မဖြစ်စဉ်ကိုတောင်းတမှုစန္ဒနှင့်တထထင်းညီအောင်လေ့ကျင့်နိုင်မယ်ဆိုရင်ထူးခြားတဲ့ဒိဋ္ဌဓမ္မဖြစ်စဉ်ကိုကုပြောင်းတော်ပါလိမ့်ထူးခြားသောဒိဋ္ဌဓမ္မဖြစ်စဉ်ကိုကမ္မိယပညာဆိုပြီးတော့လေခေါ်ဝေါ်ကြပါလိမ့်တချို့သောကမ္မိယဖြစ်ရများကတော့တဘာဝလွင်ဖြစ်ရများပါဝင်နေပါလိမ့်လူသားများမှာစိတ်တကူစွမ်းအင်းများစွာရှိသည်ပေါ်ထုတ်နိုင်ဖို့သာလိုအပ်ပါလိမ့်ပေါ်ထုတ်နိုင်တဲ့နိလမ်မျိုးမျိုးကိုရှေ့ထက်ကြောကာရီများကရေလူကြီးများကရှာဖွေတွေ့ရှိခဲ့ပြီးဖြစ်ပါလိမ့်စေတကိုစွမ်းအင်ကိုအသုံးပြုပြီးတော့တမာရီခိုင်စွာရရှိအောင်လေ့ကျင့်ခြင်းဂါထာမန္တန်ရွတ်ဖတ်ခြင်းကောင်းကင်နက္ခတ်ကိုကျွမ်းကျင်သောကြည်နိုင်ခြင်းမိမိရဲ့လူရဆန္ဒကိုပေါင်းဆက်ခြင်းထူးခြားစမ်းကြသောပညာရမျိုးမျိုးကိုရရှိသိနိုင်ခြင်းဖြစ်ပါသည်လူထုလူစံမောင်ပါချမ်းဆိုသူရဲ့အဖြစ်ပြမောင်ရုပ်ပြောင်းနံခွာပညာရနှင့်ဆက်နွယ်နေရာကိုထူးခြားစွာကျင့်ထုတ်သိရှိခဲ့ရပါသည်ရုပ်ပြောင်းနံခွာတတ်ပညာကိုတမျောရန်တို့ထိုးသူသည်မိမိရဲ့နံကိုခဏကုမခွာထုတ်ပြီးတော့နံလွင်ခီးကိုလွှင့်နိုင်တဲ့သူဖြစ်ရမည်။ထို့နောက်တရားသူတို့၏ဝိညာဉ်ထွက်ခွာခြင်းနှင့်မိမိ၏သိဆုံးခြင်းကိုသိရှိရန်ကောင်းငင်နက္ခတ်များကိုကျွမ်းကျင်ပိုင်နိုင်ရမည်။ဒုမသာလျင်ထိုလူဝိညာဉ်ချုပ်လျင်ချုပ်ခြင်းမှာပဲအဲ့ဒီလူရဲ့ခဏကုတွင်ကိုဝင့်ရောက်နိုင်ပေလိမ့်မည်။ရုပ်ပြောင်းနံခွာပညာရမောင်အလွန်စိတ်မြင့်တဲ့ပညာရပဲဖြစ်ပါသည်။ရုပ်ပြောင်းနံခွာတက်ပညာကိုတက်မြောက်ကျွမ်းကျင်တဲ့ဆရာကြီးတူကလွင်ခဲ့တဲ့နှစ်ပေါင်း 2,000 ကျော်ခန့်ကပေါ်ပေါက်ခဲ့ဖူးပါတယ်။တို့တမကဝါလမိုင်းဆရာကြီးပဲဖြစ်ပါတယ်။ဒီဇလန်းမှာပညာဖြစ်လာဖို့တမိုင်းကြောင့်နဲ့ဆက်ဆက်နေပါတယ်။တို့ဆရာကြီးမောင်ကောင်းကင်နက္ခတ်တက်ပညာကိုတပတ်ကန်းခတ်အောင်ကျွမ်းကျင်တက်မြောက်တဲ့ရည်သေးကြီးတူဖြစ်ပါတယ်။အဲ့ဒီရည်သေးကြီးရဲ့မိမောင်မဏိညာနာရည်သေးဖြစ်ပါတယ်။မဏိညာနာရည်သေးကိုစာပေသူမြောင်တိကျမတိမာဖြစ်ပေမယ့်ကဝါလမိုင်းဆရာကြီးလို့ဆိုရင်တော့စာပေသူမြောင်တော်တော်များများတည်ဘူးကြဘူးကြပေးလိမ့်မယ်အထူးသဖြင့်တရားမင်းကိုဘေးရင်ဟောသူဖြစ်တည်ကြပေးလိမ့်မယ်မဏိညာနာယတိကြီးကလောကီဝိဇ္ဇာပညာရဲ့အမျိုးမျိုးတက်မြောက်ပြီးတော့လောကီဇန်တကူနဲ့ခေါင်းငင်ကိုပြန်နိုင်သူတူဖြစ်ပါတယ်တတိမျိုးမျိုးပေါ့မြောက်အောင်မြင်သူဖြစ်ပြီးတော့ရုပ်ပြောင်းနံခွာပညာရဲ့ကိုကျွမ်းကျင်စွာတက်မြောက်တယ်ဒီနေ့မယတိကြီးကကောင်းကင်ဘောင်းဇံပင်ညင်တကူနဲ့ကျွမ်းနေခြင်းဘောင်း၎င်းရဲ့အာယုသမိုင်းလို့ခေါ်တဲ့အသက်ဘလောက်နေရာမှာကိုကြည့်လိုက်တဲ့အခါမှာဒီနေ့ညနေမှာဇီဝင်ကြွေရတော့မယ်လို့သိလိုက်ရပါတယ်။သူကအာယုတရံကိုကြာရှည်စွာနေလို့တဖြင့်ဒီနေ့ညနေမှာဘယ်သူသိဆုံးမလဲလို့ကြည့်လိုက်တဲ့အခါမှာကဝါလမိုင်းမြရှိတဲ့အမျိုးသားတူကမွေစိုးကြိုက်ခဲ့ပြီးတော့တေးမကိုသိလိုက်ရပါတယ်။ဒုညနေပိုင်းမှာကဝါလမိုင်းနဲ့၎င်းရဲ့ဇနီးက၎
lanshaw la tin maw ngwe su khae khan ya kho tadi le twa ka ya wa de la kaung ye tadi da kaung ba win jin ma shi ye lu mya ko o hwe pi do a kun ji daung ka ya maw ye ti ji ka sei si ya phi han saung pi do ku taw pi ka de to do ka wa la mai ka ma ja mi ji win chu daw ma ko ti do la kaung ne mani mwe ma shi de chong bo twin maw saung sai ni ka de ကဝလာမိုင်းဇီဝင်းချုပ်တော်နေတဲ့ပြိုင်နဲ့ရည်တိကြီးကသူ့ရဲ့ဝိညာဉ်ကိုခန္ဓာကိုယ်မှာခွာပြီးတော့ကဝလာမိုင်းရဲ့ကိုယ်တွင်းကိုရုပ်ပြောင်းနှံခွာနီးပညာနဲ့ဝင်ရောက်လိုက်ပါတယ်။ရည်တိကြီးရဲ့စိတ်ဝိညာဉ်နဲ့အသက်ရှင်နေတော့ကဝလာမိုင်းကအဲ့ဒီမျိုးသမီးနဲ့ဆက်လက်ပေါင်းသင်းနေထိုင်ခဲ့တယ်။၎င်းကရည်တိဘဝမှာဗေဒပညာကိုတစ်ဖက်ကန်းခတ်အောင်တက်မြောက်ခဲ့သူဖြစ်တဲ့လျောက်ကဝလာမိုင်းဘရင်ဆရာကြီးဖြစ်နေအသက်မွေးဝမ်းကြောင်းပြုခဲ့ပါတယ်။ဆရာကြီးရဲ့ကုန်တင်ကကြော်စောခြင်းကြောင့်တကြောကိုယ်တိုင်ကလူပြည်ကိုဆင့်ပြီးတော့ပေးတင်ပေးတဲ့ခါမှာအလွန်အင်မတန်မှမှန်ကန်နေတော့ချင်းမွင်းကဒါဝရင်သာနဗီကိုပြန်သွားခဲ့ပါတယ်။နဗီရောက်ပြီးတော့မကြမီမောင်အာတိပြမမင်းနဲ့မိခွန်းတစ်ခုကိုဖြည့်ဆို့ရမောင်အဖြစ်ချင်းကွဲလွန်းနေတဲ့ပြင်ဆရာကြီးထံကိုရောက်လာကောင်အနှံ့ရှုံမိမြန်ခဲ့ပြန်နေ။ရုံးသူရဲ့ဥကောင်းကိုဖြည့်ရမယ်လို့နှုတ်သဘောတူညီချက်နဲ့ဆရာကြီးထံကိုရောက်လာတဲ့ခါမှာကြမင်းကအနိုင်ရသဖြင့်မြမကြီးအာဒီရဲ့ဥကောင်းကိုဖျက်လိုက်ပါတယ်။ဒုမြမကြီးရဲ့ဥကောင်းပေါင်းရည်ထဲကိုပြစ်ချပါကရင်းမြောင်းချုပ်ခန့်သွားပေးလိမ့်မယ်။မြင်းမြမကိုချပါကမိဟုံးတောက်လောင်းပြီးတော့ကပောင်းမြကြီးပြည့်စည်လိမ့်မယ်လို့ဆိုသဖြင့်မြမကြီးရဲ့ဥကောင်းကိုနတ်သမီးခုနှစ်ယောက်အလှည့်ကြောက်ခိုင်းခဲ့ပါတယ်။တုတ်ကဲ့သို့ဖြင့်နတ်သမီးများကမြမကြီးရဲ့ဥကောင်းကိုခိုင်းထားရင်းနဲ့တနေ့ပြည့်တဲ့အချိန်ပေါင်းတစ်လက်စီပြောင်းပြီးတော့ခိုင်းကြရပါတယ်။တို့ကဲ့သို့တလက်စီပြောင်း၍ကိုင်းချင်းတည်ဟုသောတနည်းဟုတဲ့အချိန်ကိုရင်းမြမများကအာတာတကြံသမဟုတ်နှစ်တဲ့ကုပြောင်းခြင်းလို့မှတ်ယူခဲ့ကြပါရယ်ဒီဇလန်မှာအစပြုပြီးတော့တကြံပွဲတော်ကြီးပေါ်ပေါခဲ့ပါရယ်တကြံပွဲတော်ကြီးဖြစ်ပေါ်လာပေါ်တဲ့သူရေးပဝင်းတနီကလေးကရင်းမြမများကသူစနဲ့ရုပ်ပြောင်းနန်းခွက်ကိုတက်မြောက်ကြကြောင်းသိရှိခဲ့ရပါရယ်ယခုခေတ်မှာလည်းဤကဲ့သို့သောဖြစ်ရနေတထက်သေးကြသောကျောပြောင်းနံခွားပညာရှင်တို့ကလွန်ခဲ့သောနှစ်ပေါင်း80ကျော်ကပေါ်ပေါက်ခဲ့ပူပါတယ်။တုတ်ကဲ့သို့သောအကြောင်းနဲ့ထူးထူးခြားခြားတိုက်ဆိုင်မှုပေါင်းမောက်ပါကြမယ်ဖြစ်ပါတယ်။ဒီဇလန်ရဲ့အစကိုဖော်ပြရတော့စေးစရာကြီးဦးမြတ်တော်ကိုအစပြုပြီးတော့ဖော်ပြရပြီမယ်။ညောင်ငယ်ရောင်ပေါင်းစေးစရာဦးမြတ်တော်နေထိုင်ခဲ့ဒီမှာနှစ်ပေါင်း40ကျော်ရှိခဲ့ပါပြီ။စေးစရာကြီးဦးမြတ်တော်ရဲ့မိဘနှစ်ပါးပေါင်းတောင်သူလေလို့တမခုတ်ဘုရားနေညောင်ငယ်ရောကိုပြောင်းလာတဲ့အချိန်မှာမောင်မြတ်တမခုနှစ်နှစ်သားလေးဖြစ်ပါတယ်။မောင်မြတ်တကိုညောင်ငယ်ရောပြောင်းဘုန်းတော်ကြီးကြောင့်ပေါ့စပေးတင် जा စီခဲ့ပါတယ်။သူကကိုရင်မဦးစင်တီအဲ့ဒီကြောင့်ပေါ့ပညာတင် जा ခဲ့တယ်။ဒုကြောင့်မှရှိတဲ့ကျောင်းနိုင်ဘုန်းတော်ကြီးမောင်ဈေးပညာကိုကောင်းစွာတက်မြောက်ခဲ့တဲ့ဖြင့်ရောထဲမှာရှိတဲ့ရောသူရောသားများကိုမြစ်တာစိညာထားပြီးတော့စေကုသပေးခဲ့ပါတယ်။ဦးစင်လေးမောင်မြတ်တကကျောင်းနိုင်ဆရာတော်ရဲ့တပည့်ရင်းပြီးဆရာတော်ပေးတဲ့စေမုံမြတ်ကိုအချို့စားတိုင်းဖော်ဆက်ရပါတယ်။ဈေးကုတဲ့ခါတိုင်းလူနာကိုစေပရာတဖြင့်ဦးစင်မောင်မြတ်တမောင်ဈေးပညာကိုမတင်ရဘဲနဲ့တက်မြောင်နေပါတယ်။မကြမီဦးစင်ဘုရားမလူဝေလဲလိုက်ပါတယ်။ဆရာတော်နဲ့မောင်မြတ်တို့နှုတ်ကတလတစ်ခေါင်တောင်ပေါ်ကိုတက်ပြီးတော့ဈေးပင်များကိုခုကအချောက်ခန်းချင်းဈေးထောင်းချင်းများကိုမောင်မြတ်ကပြုလုပ်ပေးရတယ်။တော်ပြင်ဆရာတော်ကပင်ပညာကိုလည်းဝါသနာပါသဖြင့်ကောင်းကင်နှက်ခတ်ကိုလေ့လာရမောင်းလွှဲဆောင်မှကြွင်ကျင်ပါလိမ့်။ဒီနေ့မှာတော့ဆရာတော်ကောင်းမောင်မြတ်တော်ကိုခေါ်ယူပြီးတော့မောင်မြတ်တော်စေတောင်ဘုတ်ကိုပဲလုံမနေနဲ့ဦးနှက်ခတ်ပညာကိုလည်းသင်ကြောင်းဒါမှစေကုတဲ့ခါမှာအထောက်အကူဖြစ်လိမ့်မယ်။တင်ပါဗျာ။တပည့်တော်ကိုနှက်ခတ်ပညာသင်ပေးပါဗျာ။ gain ဒါဆိုရင်လာခဲ့အခုသင်ပေးမယ်။ဆရာတော်ကကောင်းကင်နှက်ခတ်ရဲ့အခြေခံဖြစ်သောနှက်ခတ်28လုံးကစတင်ပြီးတော့သင်ကြားပေးခဲ့ပါတယ်။ထို့နောက်နှက်ခတ်ရဲ့ရာသီမြည်တို့မြဘုံဆက်ဆက်နေတဲ့အကြောင်းများကို၎င်းအဝင်နှက်ခတ်အထွတ်နှက်ခတ်စာအုပ်တွေကိုဆက်လက်ပြီးတော့အခြေခံမှစနှက်ခတ်ပညာရည်များကိုသင်ကြားခဲ့ပါတယ်။ဆရာတော်ကနှက်ခတ်ပညာကိုသင်ကြားပေးခြင်းနဲ့လာသမျှလူနာများကိုလည်းလက်ခံကောင်းစေကုသပေးနေခဲ့တယ်။တုတ်ကဲ့သို့စေကုသနေစဉ်မောင်းထူရောက်မှရှိတဲ့တကြီးဥဆံပေါ်မှာလေးဖြတ်သွားသည်ဖြင့်၎င်းရဲ့နေအိမ်ကိုတွားရောက်ကုသခဲ့ရပါတယ်။လေးဖြတ်တဲ့လူနာကိုဆရာတော်ကဈေးတိုက်ကြွေးပြီးတော့မောင်မြတ်တော်ကလိန်စီမြန်လူပိကနှိမ့်နေပေးရတယ်။
တို့စင်မောင်တကြီးရဲ့သမီးပန်းသူကတမရဲ့အဖေရှင်ကိုတည်လို့တဲ့ဖြင့်ပုံမဖေရတပည့်တော်ရဲ့အဖေယောဂါကပျောက်ကိုပျောက်ပါဦးမလားဖေရဒီယောဂါကပျောက်တော့ပျောက်ပါလေဒါပေမဲ့ကြားတယ်ကွစိတ်ရှိလက်ရှိနဲ့တည်တည်ချာချာကုသပေးမယ်ဆိုရင်တော့ပြန်ကောင်းလာနိုင်ပါလေလူနာကလည်းအရာတွေလင်းမနေပဲတဲတဲကြွကြွလှူရှားရမယ်အဲ့ဒါကိုတက္ကမလေးကဝင်ဝင်ကူညီပြီးတော့လှူရှားအောင်ပြုလုပ်ပေးရလိမ့်မယ်တမဖေအဖေကောင်းမယ်ဆိုရင်တပည့်တော်မတည်တည်ချာချာပြုစုပါမယ်ဖေကောင်းတာပေါ့ကွလူနာကိုစေလင်းစေတောက်ဖို့ကိုမောင်မြတာကညနေတိုင်းလာကြည့်ပေးလိမ့်မယ်ဘုန်းကြီးကတော့သုံးလေးရက်တခါလာကြည့်ပေးပါမယ်တမဖေကျေးဇူးကြီးလာပါလေဖေဘုန်းကြီးနဲ့မောင်မြတာကတကြီးဦးဆံမကူစိတ်ကုပေးပြီးတဲ့နောက်ကျောင်းကပြန်လာကောင်ကျောင်းကရောက်လာတဲ့လူနာများကိုဆက်လက်ပြီးတော့စိတ်ကုတော်ပေးခဲ့တယ်။မောင်မြတ်သားမတော်နေစဉ်ညနေတိုင်းဈေးလွေကိုလွှဲပြီးတော့တကြီးအင်ကိုရောက်လာခဲ့ပါတယ်။တကြီးကိုဆေးတိုက်ပြီးတဲ့နောက်တကောလုံးကိုဆေးလူကအကျော်ဖွင့်ပေးခဲ့တယ်။တနောက်စပကြီးမွေရဲ့တဲ့ကျင်နဲ့ရှာကိုဆွဲပြီးတဲ့ခမောင်းစကားပြောနိုင်လာခဲ့တယ်။ဆရာတော်ရဲ့အစွမ်းထက်သောဆေးများနဲ့ကုသကရမောင်တလားတွင်မောင်လမ်းလျှောက်နိုင်လာတဲ့အထိအချင်းတွေကတိုတက်လာခဲ့ပါတယ်တိုကဲ့သို့တကြီးဦးဆံဘွားတယောက်ကောင်းစွာစကားပြောနိုင်ပြီးတော့လမ်းလျှောက်နိုင်လာတဲ့အတွက်တကြီးကတော့ပါဝင်တကြီးမိသားစုအားလုံးကဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဆရာတော်နဲ့မောင်မြတ်တော်ကိုလွှတ်ဆောင်မှကျေးဇူးတင်ခဲ့ကြပါတယ်တကြီးမင်းလမ်းလျှောက်နိုင်တယ်လို့ဆိုပေမဲ့ကောင်းစွာမလျှောက်နိုင်သေးတော့ဘန်နူကတစ်ဖက်မောင်မြတ်တော်ကတစ်ဖက်တွေ့ပြီးတော့လမ်းလျှောက်လေ့ကျင့်ပေးရပါတယ်တို့ကဲ့သို့တလာကြောကြောတွင်မောင်ဘန်းနုနဲ့လက်ပွင့်တည်းနေရတဲ့အတွက်မောင်မြတ်သားမောင်ဘန်းနုဘုကိုချစ်စိတ်ဝင်လာခဲ့တယ်။ညနေဆောင်ရင်ဘန်းနုတို့အင်ကိုတော်ရန်အတွက်မောင်မြတ်သားမောင်ချစ်လန်းတဲ့ပြင်းပြင်းဖြစ်နေတဲ့ကဲ့သို့အကြောင်းကြောင့်မောင်မြတ်သားနောက်ကျနေပြီဆိုရင်လေဘန်းနုမောင်ရင်းတဖို့ဖို့နဲ့စောင့်စားနေခဲ့ပါတယ်။အိုဂျင်ထာအိုဂျင်တီဆိုတဲ့ဇာကားကဲ့သို့ဘန်းနဲ့လက်ပြတို့ရဲ့တဘာဝတိုင်းမောင်မြတ်သားနဲ့ဘန်းနုမောင်ချစ်တူမြတ်ဖြစ်သွားခဲ့ပါတယ်။ဘန်းနုကလည်းနမနဲ့လည်းအောင်ဘာနှစ်ဘက်မှာဘန်းသူရောင်းပြင်းနေပြီးတော့ဖြူဝင်းနေသောအသားရည်ရှိပါလိမ့်။ဒီဘက်ကတရွာမှာတယောက်လို့ဆိုရတော့လှပချုံပေါ်လာပါလိမ့်။မောင်မြတ်သားမောင်အသားနဲ့ငိညိုးတော်လိမ့်။အရက်ထောင်းထောင်းမောင်မောင်နဲ့ယောက်ျားပိသားသူဖြစ်ပါလိမ့်။သူကဘန်းသူကိုမမြင်ရရင်မနေနိုင်အောင်ချစ်နေမိပါပြီ။ဘန်းသူရဲ့အခုတော့ဘန်းသူကိုမမြင်ရရင်မနေနိုင်အောင်ချစ်မိနေပြီ။ဘန်းသူလည်းဒီလိုပါပဲကိုရဲ့အကိုနောက်ကျနေရင်လေလေတိုင်းလေးမုံမုံနဲ့စောင့်ရင်းနဲ့အကိုဘာဖြစ်နေပါလိမ့်ဆိုပြီးတော့စိုးရင်ရတာအမောပါပဲအကိုရဲ့တကြီးရဲ့ယောဂအချင်းတွေကလည်းတော်တော်လေးကောင်းလာပြီဒါကြောင့်နောက်ဆိုရင်အကိုလာတော့မှာမဟုတ်ဘူးအဲ့တော့ဘန်းနုနဲ့လည်းမတွေ့နိုင်တော့ဘူးအကိုပြောတာလည်းဟုတ်ပါတယ်ဘန်းနုလည်းအဲ့လိုတွေးမိပါတယ်အကိုနဲ့ဘယ်လိုခွဲနေရမှန်းတော့မသိတော့ဘူးအကိုရဲ့အကြံကတော့ဘုံဘုံနဲ့တကြီးကိုဖွင့်ပြပြီးတော့အကိုတို့တော်တော်တင်ထူထောင်ကြရင်မကောင်းဘူးလားအဲ့ဒီစီစဉ်တော့တိတ်ကောင်းတော့ပေါ့အကိုရေဒါပေမဲ့ဘာဒါပေမဲ့လဲပြောပါဦးဘန်းနုရဘန်းနုနဲ့ဆိုတော်ရွာကတကြီးသားတင်းအောင်နဲ့မနစ်ကပဲလူကြီးချင်းစကားပြောပြီးတော့စိတ်ဆက်ထားတာဆိုတော့အဖေနဲ့အကိုနဲ့ဘယ်လိုသဘောတူပါမလဲအခုတော့အဖေနေမကောင်းလို့လက်ထပ်ဖို့ရက်ရွှေ့ထားတာဟောဗျာမောင်မြတ်သားရဲ့ဥကောင်းကိုတစုံတစ်ခုနဲ့ထူလိုက်တကယ်တို့လွန်စောမနာကျင်သွားခဲ့ပါလေ။ဒါဆိုဒီကောင်နဲ့စစ်ဆက်ထားတာဖြစ်ရင်ရောမရဘူးလား။စစ်ဆက်တာဖြစ်တယ်ဆိုတော့သူ့မှာပြည့်ရှိမှာဖြစ်တာ။သူ့မှာဘာပြည့်မှာမရှိပဲဘယ်လိုလုပ်ပြီးစစ်ဆက်တာဖြစ်လို့ဖြစ်မလဲကိုရဲ့။ဒါဆိုတခုပဲရှိတော့တာ။ဘာလဲကိုရဲ့။ဘယ်သူကအကိုရဲ့ခိုးရအောင်ကိုလိုက်ခဲ့ပြီတော့။အဖေကလည်းလုံလုံးနေကောင်းသေးတာမဟုတ်ဘူး။ဘယ်လိုလုပ်ရမလဲ။အချင်းကြကြီးဆွဲလို့မဖြစ်တော့ဘူး။တော့ကြောင့်ဟိုကောင်ကလည်းဥသွားရင်အခုရင်ကွေးရမှာကွာ။ဒါဆိုဒီလိုလုပ်ပါလား။အဖေရဲ့အချင်းတွေကိုစောင့်ကြည့်ပြီးတော့အစီအမံအချင်းကိုပန်းနုအကြောင်းကြားမယ်လေ။ဒါဆိုပန်းနုကအခုရဲ့ခွေးရနောက်ကိုလိုက်မယ်ပေါ့။ဟုတ်လား။အင်းပေါ့။ကိုနဲ့နေဖို့ကဒီလိုပဲလုပ်ရမှာပဲလေ။ဟာဝမ်းသာလိုက်တာပန်းနုရ။အချင်းကြီးသူမောင်များတာကလည်းချစ်သူကခွေးရနောက်ကိုလိုက်မယ်လို့ဆိုသဖြင့်လွန်စောမဝန်တော်အရာဖြစ်ပြီးတော့ကျောင်းကိုပြန်လာခဲ့ပါတယ်။နောက်ပိုင်းမှာတကြီးမကျမ်းမာလာပြီဖြစ်လို့မောင်မြတ်တော်မှာဘန်းနုရဲ့အိမ်ကိုမတော်ရတော့ပါဘူး။
ยาเด็กบ้านจ่าเลยเขาสวยรอยมาแต่จีดามองดิ้งสองยาวลาบิดอแต่จีก็นิมกันลุลำบิดอจอมยาบิดเอาน่าจะลากันยามองปนุเนมิงลาวไว้จิมบาลุเดียวเปลี่ยวลากันไปเลยแต่จีอุตส่าห์บอกกันเลยนักกูกันเองลูกจีเจนจะบอกดูทับบิดอซีจะทารีด้วยลวดกูไปจะบอกดูแลยาวไปเลยไอ้จะกางกูจ่าเลยเขามองยินอันนี้อะดูมองปนุเวพี่บาลิงดูข่าวไป น้องอะไรมางานในดินสองมิงลาสองหรอมาไม่ผิดบุแต่ส่วนงานในกูเนี่ยวิ่งหรอมาที่เราโกโก้ลากูเข้ามาไหมแบนูอะไรจังกูจ่าเลยเขามองลุยสมบ่เซลูชาบิดอมองเห็นตากูบีเอ็นด้วยสามยันยี่เลยบาร์เลยกูมีอะไรน้องอะไรมาตุเน่ปีจ้าหรอไหมที่ลากูเนี่ยตะกงยันเชมาเชมากูลากูเลยบ่แบนู อะไรสักวันยี่ปีเดียวทำไมเองกูสงสัยจ่าเลยกูยังเล่นเดือดไล่ลากันเลยเจ้าหน้าลีกูมองไม่ได้กูบีเอ็นด้วยเบียวสุก็สาบีเลยบ่ได้เจ้าหน้าลีกันเลยตัวเองยี่เอ็ดกูสาเทบีจ่อยู่จังตัวเดียวมองแล้วมายังมองแต่จีดาดินสองเอ็ดถึงเอจิมยังก็เจ้าหน้าลีเอ็ดมาใส่ยาเข้ากูแล้วบีจ่อยตัวเดียวเป็นมาดึงเอาลูกชิวไปจีเดียวเขามองแล้วกูยังมองมองไม่ได้เนี่ยเป็นลูกคุ้มไปซีเซงกูตีตัวเกี่ยวอะไรแต่ลูกก็เชื่อใจไหม ดินสองกูตัวบีจอบีโอเกดีอะไรก็ดินสองวันเลยอาทิตย์เดียวมีอะไรบีจอเดินสองนี่เกี่ยวอะไรที่ตรงนี้แล้วกูเนี่ยแต่ก็ยังใช่มองมันไม่ได้ก็เป็นกูคุยบีจอเลยใช่กูบีมองแล้วยังแข่งบีจอเลยล่ะเกดีดินสองเนี่ยบางทีมีก็หุ่นยังมีตัวเลยเฮ้ยอ่ะพอเห็นจังนะอันนี้รถทำไมเป็นกูลาบีจอคุยได้บ่ที่ก็งงงงสมมาเลยสังวะแต่จีด้าดินสองก็ตัวเอง แล้วเงยตามยังกูทุกเกิดอยู่เลยเด็กขมังไอ้ลุงยังก็ไหวบิดอย่าได้พี่มองไม่ได้มองยังไม่มีอะไรกูแข่งกับเวนี่เกี่ยวอะไรไอ้เจ้ามาดินสองอ่ะอายุไม่มีมากกูลาคุเรียกงูอัดดักกูเชื่อมาท้อนเลยแต่กูได้เชื่อในที่นี้อารมณ์อีน้อยมาสุญญ์ขลุ่ยเชื่อมีสังวะจดดีด้านในเชื่อเลยดินสองอ่ะเบื่อเบื่อสุดงั้นจีดองดากูบีบได้เด็กขมังตัวเด็กเบิกก็ท้ากูพันยบิดอ มองเมียตาโก้เจ้าก้มบิดอทุเรศมองเมียตาโก้อาสาวุ่นขันไรเดบันนุยยืนยงโก้ทุ่มบิดอวารีอะไรเจ้ามองบันนุเลี้ยจอดวากิดิฮะเฮ้ยบันนุโก้ทุ่มบิดอวีแต่จีดิยังพังขันอวาเวกว่าบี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 โรบีโรแต่ยังโน้ตอุจูเจ้าเลงอ่ะทุ่มบิดอวากิดิมองเมียตามองแล้วก็ลุยยัยขันได้ยัดเป็นลุงสมมาหน้าจีนี่เดจามาลุเลทับบิดอ บันนุบันนุพ่อมามาสู้อีมาเด้กูกูไปไหมเนาะกูบันนุจ่อบันนุตีบาร์เด้บันนุลูบีมาบันนี่ยาดอกอ๋อไม่ใช่วันเด้บันนุยากูดีบัวมาป้อมามาหูดอกนับไปเมย์ไปบัวไปยาวๆกูเนี่ยบันนุป้อมาเด้กูเย่ก็มาบีกูคิดดีบันนุ ถูกเกิดอยู่บีจอมาจามีเสจูก็ติดส่งตัวกี่ยาวารีปนุปนุยากูอยากได้ดิแต่จ้าดิจุยกูมาบีปนุยามามีอะไรมาปนุยังลองกูไปบีจอเดินทางสัวกูจุยกี่บารีมาจามีอยากดูอยากทำยาเยาชีลาบีจอเดินทางนู้นอุจุกูผ่านเลยจ้าเลยเขางานนู้นยังไม่มีตัวกี่บารีแต่เราอุจุมาลุดดมุนเนอดีตท่องจ้าตัวกี่ดิโดด น้องได้มีมีเนี่ยอันวันนู้นเนี่ยจะยิ่งขยันดูมองมองมีอะไรเปรียบบารีเสียรู้กันเลยอะไรจังหวะดีสีตัวที่พี่มีพิมพ์ยังก็มองมีอะไรตัวเลยดูด้วยเดี๋ยวเราดูใส่หมอกข้างซ้ายมันดีกว่านี่เมื่อกูใส่เป็นแล้วพี่เอานั่นรู้ในปีนี้กูเต็มไปไหมบีเอ็นยกย่องนั่งคว้าปีนี้กูเลยเต็มไปไหมเอาไปละเต็มมาพี่เอาเดี๋ยวไปเราเลยเดี๋ยวปีนี้เราคู่กูใส่เงินจ่ายเลย สิ่งที่มาขันซาเราดีตั้งแต่ต้นมาแบบนี้มามีอะไรก็เสียเราดินยาบีเดนั่นลุงยิ้มปีนี้กูก้าวสู่อะไรจริงๆยังแต่ในจอกันจะมองมีมีทั้งมองนั่นทุกข์ความเรื่องกูยังอ่อนด้วยจริงๆอัตโนมัติเกี่ยวอะไรแล้วก็นั่นลุงยิ้มได้ปีนี้เนี่ยเขามองข้างนอกมองนั่งกูทุกข์ความที่บีดอเนี่ยนั่นมีกูเสียดีเกี่ยวอะไรดูด้วยจริงๆมองเป็นหนุ่ยวิญญาณไม่ผิดบารีนั่นลุงยิ้ม เอา
ပင်နေသမုဒိယများကိုလေဖြတ်ကျော်ခဲ့တယ်။တောင်းဆွေးတောင်းနှမ်းများစီကိုလေသူရောက်ခဲ့တယ်။ညာခါဖြစ်တဲ့အတွက်အစားရှာဖွေးနေကြတဲ့တရေတစီဖို့ပြေတော်အမျိုးမျိုးကိုသူတွေ့ခဲ့ဘူးတယ်။အဲဒီခါမှာပိတာဘုံမှာဘန်းသူများရောက်နေသလားလို့တွေ့တော်မိတယ်။သူတို့ရဲ့ယုံကြည်မှုယုံကြည်ဖြစ်တော်တွေ့ရင်တော့မှတ်မိရန်အတွက်မလွယ်ကူပါဘူး။နန်းလွင်ချင်းတက်ကိုကောင်းစွာတမျှောက်တဲ့အခါမှာတော့ရုပ်ပြ
kakai nani ladvin, dibi nyangu yashi yandwe, nibon nisekhen chakai babi. Tepambale sisi alone, siku dabido, nyadi nyare, chenye yare dwe, dilauti, chenye yami genji pibari. Deni maro, tiyone lun wigwa lari, yari yama, kune duga, tiyagu, kunyangu wakisani, yashi lagi bari. Togo nemo, ngapya yoga bianta lagi depi, siya umya datangu, siku dayandwe, yashi lagi bari. Siya umya daga, ngapya yoga guda biyama, tungye jama, yoga tata lagi di. Dilune, saka sami biyoyene. Siya ji, tiyoga, nyongan yuwa hola. Hobare. Siya ji ene mega, umya da hola. Hobare. Taisa ina lada madibu. Jeno biozi aside. Bioba. Jeno ru, shuli yuaga, manwe yisure kamariga, luwenzare. Du yinga, yonga yoma, ni dare. Du yachituga, sisia gumia dare. Huh? Hola. Ari kamari, diboga namega, barero. Anara madibu, ari yoma, tadu kayalu, duga, digia dare. A good watido, du yamaba. Mau yu lom yu ba la ke di. Hmm? Mau yu da ke biura la? Jano da ke biura ba siya. Ta su yin, ari yu wago, siya wu lai bu bi ba la. Weji be siya ya. Pa lao be wui wui, siya ga min duwe lansi ka ma be. Lansi ga ro jano ka ma be. Siya de lao duwa jini yin, jano lai bu bi ba me. Do ke du biyo su biyo, nga piya yu ga piyo gin yin duwe, tepa ka, Siku baby dia nak, siapa jenis tu? Cili juga tu, tua ke jawari. Tu nak, manusia ingu dua yang mau, manusia ni kadem tu le jawari. Manusia ka, siapa jigo tu le kamo, tu we so saji bijo. Uli ka, umya dah mula, tu ke tu mila de. Ali ka umya dah ka, mengli ka uli ko belu lu tinggi jaro. Di luar besin, cuma ka, huyen buang ka bantu ba. Lewenzap sih bijo, tiang ni udah ni lah ba. Tapi jauh uli ko mian yone, umian dah belu, sete ka tini lo ba. Uli ka, dekai be umian dah bela. Ho ba le bandul iye, uli ka, koyen bua ka, mian cedu, mau mian dah ba. Pih ma pih ale, mian yone dia be kumian dah ye. Uli le mian yone lo, di tengah biola ko, ho ho, la bijo cija ba. Tak ada objek ni di mal, emak aku lari out, dia lari ke mal, mana iya? Uli, tak jemah yang jauh, gua baca mal. Oh, tuh malik a, ina orang jauh ni bego. Umiya dah mal, mana iya ina orang siman di lari ke mal, lu semua sebab kau pihat dua kebari. Tuh kau mal, mau baca ngah, mana iya uli lu tema bego. Uli a, balu kan ni lu dulu umiya. Uli a. Nilai video begini hobi. Aisyah kau mau baca jari kamaro begini wadana badu bibi. Ha, uli. Cenderu niyo ada si jine oh mana sudah aku cibi bau. Cibi bau me. Sudah nasi orang bima. Tukar tu video mau baca ni sudah aku cile de kamaro. Ayu seng apa jenis tipi? Kau ni nak ni dizi tu cile kamar tu ye ayu dada mau. Tini ni ni mau be. Mungkin kalau tidak, tiap aku juga tidak boleh. Tuan, tu ye ayuh datang ke jilid kamar ini. Di ni ada ngaji tidak? Ada siapa aku tidak boleh? Oh, tadi saya mau baca ni agak di meja, di meja siapa? Tadi saya ni bala. So tu kan manusia ini mah, ini awak sihat dulu. Ngamah sih sih ni dah. Aku tu kaya kaya dah saya muka ngaji binyan ni angkai bi. Tunggu ni ni mau, mau baca mau, mungkin kalau keluar ke bari, umat aga mau baca, dia ni mau bi, tu ye, yo biar nang kuah binyani,
ตุยเนงกูตุยขณะกูมาขอไปแล้วกูบ่จังเหยขณะกูด้วยกูวินยอกเลยบ่ได้ไอ้เรื่องมาสิเด้อยอดอยู่ยอดตามเนี่ยมันเลยตีตากะรอเสียเสียจิอุ้มยาตาเดียวเลยจะซุยอกกันนี่ตีซุงตัวเลยลุผิดบ่ได้ไอ้ตะเรงกูจังเหยจังจังมาเว้ยเสียรอจิก็ยอกสิลาเกดิหมอมาจังก็เสียรอกูอลื่นเย็นนี่จวนนี่เนี่ยทั้งเหยเมียวขึ้นไปเกบ่ได้เสียรอก็หมอมาจังกูตีๆช้าๆจิไปแล้ว มองมาด่าไม่เห็นผู้ใดก็รอพี่เอาไม่อยู่ในอ๋อทุกสัญลาบาบีเจ้ไม่รู้ยกย่องนั่งความมิวสิกยังไงบีมูผู้เสียงวันดาวอะไรมองมาด่าแต่พี่ไม่เห็นบอกก็รอหรือทุกเรื่องมองบาดเจ็บพี่เนี่ยด่าเสียไปแล้วเช่นตันดีแค่ไปแล้วเสียรู้ก็มองบาดเจ็บกูนึกว่าจะพี่ไปแล้วช่วยกูเปลี่ยนอะไรบ้างเลยแบนุบัวก็ดาวน์ดาวก็ดูสูพี่ว่าแกวิลามาดีบ้างยังกูบอกมอง ค่ะก็คือปองดิ้งเงี้ยก็ว่าเลยไอ้ยังงอเรื่องมาบอกว่าจังงออะไรก็มองซีดีอามองว่าจังพี่สิ่งกูได้ยินเนี่ยมันอยู่ยินเนี่ยอาจจะทั้งสองปองดิ้งนี่ถึงตัวว่าเลยใส่ดูโอเคสิ่งวันจันทร์ทุกจันทร์เจ๊กามิยาพี่มันจะเล่นงอนี่กูบ้ามีคนจะเชนเลยกันเลยดินเสบีเกล้าพี่บ่ได้สุดที่เลยบ้าบินน่าสิงเกลี่ยจะน้อยไม่ช่วยกูอัดทุบไปจีดูเดี๋ยวมาเลย สัพเพอะไรก็ว่าแต่หน้าบาบีเม่สัพเพอะไรก็ช่วยมันไปหน่อยเอลูมาเลยจะหน่อยไม่ช่วยด้วยบาบีว่าเราชั้นเลี้ยงกันนี่ทุกชาติเจ้าลูกว่าชั้นเจ้าได้ที่ยิ่งบุปผาโลกก็คำยาเยี่ยมแต่โมกินพี่เอ็มมาจะเลี้ยงเอาเมียสาวกูนี่จะมาเบียชาวพุทธบิดาบ่พับเบียดินเสบีนี่บาบีคำยา